တာလေးနဲ့ပိုင်ကရောက်ခဲ့ဘူးတဲ့မြို့လေးမှာရှမ်းကုန်သားလေးကျွန်တော်ပါလေးရင်ပြန်ကြည့်စီလို့လားခတာလေးနဲ့ရောက်ခဲ့တာခံကောင်းမြို့ရဲ့တနေရာခတာတီးတဲ့ကောင်းလေးရောက်ဘူးလို့ရှောက်ကြည့်တာရေချိုစိတ်ရဲ့တနေရာထိုင်ငါငေလို့နေချိန်မှာအော်တိုဆောက်ကလေးပြကသူလာပေးလို့ရှိရတာကားပြောတော့ဝဲဝဲပါရှေးလာခတ်တဲ့ကောင်းပါလေဖြူစီတရှိချစ်ချစ်စရာတဘောထားလေးကောင်းကြတာရုံမျိုးကအပြန်မှာမတော်ကားနဲ့ဂျုံလာတာတောင်ပေါ်ပြည်တွေပြလို့သာနေပူပြင်းပြင်းတဲမှာပေပလာဘော်ဒီတခါဂတာတီးတဲ့ကောင်းကလေး